မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲသစ်ပါ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါဇွန်လ17ရက်နေ့မနက်9နာရီလောက်ကစကိုင်းတိုင်းမုံရမြို့ပေါ်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေအထိုင်ချတပ်ဆွဲထားတဲ့နေရာသုံးခုကို2 Commando PDF တပ်ဖွဲ့ဝင်တွေကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့မုံရခရိုင်အမှတ် 22 တရင်မုံရနဆိုးစီကသိရပါဗျစစ်ကောင်စီတပ်ဖက်ကလုံခြုံရေးအထူးတင်းကျပ်ပြီးစစ်ကြောရေးလှုပ်ဆောင်နေတဲ့မြို့တော်ခန်းမှာအမှတ်1ရဲစခန်းနဲ့မုံရဆက်မှုဆောင်ကအမှတ်1ရဲစခန်းတွေကိုဝင်ရောက်တိုက်ခိုက်ခဲ့တာလို့ဆိုပါရယ်2ကွန်မန်ဒိုရဲဘော်တွေကနေ40မမဘုံတီး6လုံးအရင်ပစ်လွတ်ပြီးတော့မြို့တော်ခန်းမှာရှိကဘန်ကာထဲမှာကင်းဆောင်နေတဲ့ရဲတွေကိုလည်းလက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့ပြီး2ကွန်မန်ဒိုရဲဘော်တွေထိခိုက်သူမရှိဘဲအောင်မြင်စွာနဲ့ပြန်လည်ဆုတ်ခွာခဲ့တယ်လို့မုံရနဆိုးရဲ့ပြောရေးဆိုခွင့်ရှိသူတယောက်ကပြောပါရယ်အဲ့ဒီတိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်ဘက်ကထိခိုက်သေဆုံးမှုအခြေအနေကိုစုံစမ်းနေစေဖြစ်ပြီးအတိမပြည့်နိုင်သေးဘူးလို့မုံရခရိုင်အမှတ် 22 တရင်မုံရနဆိုးတာဝန်ရှိသူတယောက်ကပြောပါရယ်တိုက်ခတ်ခံရမှုကိုသိရှိနိုင်မှု DVB ကအမှတ် 1 ရဲစခန်းနဲ့မုံရဆက်မှုဆောင်ကအမှတ် 1 ရဲစခန်းတွေကိုတယ်လီဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့ဖုန်းလက်ခံဖြေဆိုသူမရှိပါဘူးခင်ဗျာမန္တလေးတိုင်းမရယာမြို့နယ်ကကျေးရွာနေရာကိုစစ်ကောင်စီတပ်ကဇွန်လ12ရက်မနက်ပိုင်းကဝင်ရောက်စီးနှင်ပြီးလူနေအိမ်10လုံးကိုမိရှို့ဖျက်ဆီးကတိုင်ကဲအစီး30ကျော်နဲ့အဖိုးတန်ပစ္စည်းတွေကိုယူသွားတယ်လို့သိရပါတယ်မရယာမြို့နယ်ထဲမှာရှိတဲ့ရှင်လာတောင်ရွာနဲ့ရှင်လာအလယ်ရွာတွေကိုဝင်ပြီးအခုလိုမီးရှို့ဖျက်ဆီးပြီးယူဆောင်သွားတာဖြစ်ပါတယ်။အဲ့ဒီလိုစစ်ကြောင်းမလာခင်စစ်ကောင်စီတပ်တွေကလက်နက်ကြီးတွေနဲ့တခြားရွာတွေဘက်ကိုရန်ပီးပစ်ခတ်ခဲ့သေးတယ်လို့ Wallet Informational Network ကတာဝန်ရှိသူတူကဒီပီပီကိုပြောပါတယ်။စစ်ကောင်စီတပ်သားတွေမီးရှို့ဖျက်ဆီးတာကြောင့်ရှင်လာတောင်ကျွာကလူနေအိမ်၄လုံးနဲ့နွားစာတန်းလုံးရှင်လာအလယ်ကျွာကလူနေအိမ်၆လုံးတို့မီးလောင်ပျက်စီးခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလတုန်းကလည်းမရယာမြို့နယ်တွေကစစ်ကောင်စီတပ်သားတွေဟာတမင်ချန်ကျွရကလူနေအိမ်တလုံးတထေကုန်းကျွရကလူနေအိမ်တလုံးတို့ကိုမီးရှို့ဖျက်ဆီးခဲ့ပြီးတင်ကုန်းကျွရကအသက်50အရွယ်မျိုးသားတဦးကိုလည်းအကြောင်းမဲ့တပ်ဖြတ်သွားသေးတယ်လို့သိရပါပါတယ်ခင်ဗျာမြမအလုသမားရေလှူရှားသူအမျိုးသမီးတဦးဖြစ်တဲ့မခိုင်စာအောင်ကိုနော်ဝေနိုင်ငံအော့စလိုမြို့မှာနိုင်ငံတကာအလုသမားသမဂ္ဂအခွင့်အရေးဆုပေးရခဲ့ပါတယ်ဒီသတင်းကိုအောင်ကျော်ကပြောပြပေးမှာပါခင်ဗျာအခုဇိုလာ17ရက်နေ့ကနော်ဝေနိုင်ငံအော့စလိုမြို့မှာမြမအလုသမားရေလှူရှားသူအမျိုးသမီးတဦးဖြစ်တဲ့မက်ခိုင်ဇာအောင်ကိုနော်ဝေအခြေစိုက်အလုသမားများသမဂ္ဂအဖွဲ့ချုပ်တို့က2024ခုနှစ်အတွက် Arthas Fancy International Prize ဆုကိုချီးမြှင့်ခဲ့ပါတယ်။အခုလိုဆုရွေးချယ်ခဲ့ရတဲ့ပတ်သက်လို့ဆုရွေးချယ်ရေးအဖွဲ့ကတာဝန်ရှိသူကအခုလိုပြောပြထားပါတယ်။2024 the prize goes to the courageous trade union leader Khaing Sar Aung from Myanmar 2024ခုနှစ်အတွက်ရဲရင်သောအလုသမားသမဂ္ဂခေါင်းဆောင်စုကိုမြန်မာနိုင်ငံကမက်ခိုင်ဆောင်ကိုရွေးချယ်ခဲ့ပါတယ်စစ်တပ်အနာသိမ်းပြီးနောက်ပိုင်းသူကပြည်ပကိုထွက်လာခဲ့ရပြီးဥရောပနိုင်ငံတွေနဲ့နိုင်ငံတကာမှာမြန်မာအလုသမားသမဂ္ဂအရေးအပြင်ဆီယနာရှင်တွေနဲ့ပတ်သက်ပြီးဖိုရမ်တွေမှာကြေကြံပြက်ပြက်ပြောခဲ့ပြီးနိုင်ငံတကာဖွဲ့စည်းတွေကိုဖိအားတွေပေးနိုင်ခဲ့တယ်။ပြီးတော့ EU မှာမြန်မာစစ်တပ်ကိုအထောက်ပံ့ဖြစ်နေတဲ့နိုင်ငံတကာထောက်ကူအမှတ်တံဆိပ်တွေကိုစွန့်ခွာဖို့လှုပ်ရှားမှုတွေလုပ်နိုင်ခဲ့သူတူလည်းဖြစ်ပါတယ်။ဒီစုဟာကမ္ဘာတဝန်းမှာအလုသမားသမဂ္ဂတွေနဲ့အလုသမားသမဂ္ဂအခွင့်အရေးတွေကိုပြစ်တင်ပေးဖို့နဲ့ခိုင်မာအကောင်းလာအောင်လုပ်ပေးဖို့တစ်စီရွေးချယ်ချီးမြှင့်ခဲ့တာဖြစ်ပြီးစုဝေပပတာကတော့အမေရိကန်ဒေါ်လာ 48,000 နဲ့ကြီးပြတဲ့နော်ဝေခရိုနာကသိရရှိခဲ့တာဖြစ်ကအလုသမားသမဂ္ဂတွေနဲ့အလုသမားသမဂ္ဂအခွင့်အရေးတွေကိုနိုင်ငံတကာမှာပြစ်တင်တိုင်ဖို့နဲ့ခိုင်မာအကောင်းလာစေဖို့ရည်ရွယ်ပြီးသုံးစွဲသွားမှာဖြစ်တယ်လို့ဆိုပါတယ်ဒီပတ်စံအကုန်လုံးကတော့မြန်မာနိုင်ငံအလုမြန်မာနိုင်ငံအလုသမားသမဂ္ဂလှုပ်ရှားမှုဒီမိုကရေစီလှုပ်ရှားမှုအတွက်ကိုတုံးမှာပဲဖြစ်ပါတယ်ဆိုတော့ဒီပတ်စံကဒါကျွန်တော်တို့ပြည်တွင်းကိုဒါမဖြစ်မနေပို့မယ်เนาะဒီအကုန်လုံးကဟိုဘလောက်ကတော့မခိုင်စာဆိုတုံးလိုက်တယ်เนาะစီစဉ်လိုက်တယ်ဆိုတာမျိုးမဟုတ်ဖဲနဲ့ဒီအကုန်လုံးကိုကျွန်တော်တို့အဖွဲ့အစည်းရနေပြီးတော့မဘယ်နေရာမှာတုံးမယ်ဘလို့တုံးမယ်ဆိုတာကိုဒါဆုံးဖြတ်ပြီးတော့မှအဲတုံးဆွဲမှာဖြစ်ပါတယ်အားလုံးကတော့ဒီ movement တော့ပဲတုံးမှာပါအဲ့ဒီစုချီးပြစ်ပေးအပွဲခန္ဓာပါမြမအရေးလှုပ်ရှားနေတဲ့ဒေါ်ဝေတိုင်ကပါရှိတဲ့အဖွဲ့အစည်းတွေကလက်ရှိမြမတိုင်ကပါဖြစ်ပျက်နေတဲ့အခြေတွေကိုရှင်းလင်းပြောကြားခဲ့သလိုဒေါ်ဝေအစိုးရအဖွဲ့ကတာဝန်ရှိသူတချို့ကလည်းတက်ရောက်ခဲ့ကြပါတယ်
အခုစုကြောင့်တကယ်တကာကမြန်မာနိုင်ငံရဲ့အခြေအနေတွေကိုပြန်လည်အာရုံစိုက်လာတိုင်ဖို့ပြောလည်ပြီး EU အပါဝင်နိုင်ငံတကာပါလည်းမြန်မာစစ်ခေါင်းဆောင်တွေရဲ့အကျိုးစီးပွားတွေကိုပိတ်ဆို့ဒဏ်ခတ်နိုင်အောင်ထပ်ပြီးကြိုးစားသွားဖို့ရှိတယ်လို့လည်းဘက်ခိုင်စာအောက်ကပြောကြားထားပါတယ်။ကျွန်တော်အောက်ကျော်သတင်းပေးပို့ထားတာပါ။အိန္ဒိယနိုင်ငံအရှေ့ပိုင်းမဏိပူရပြည်နယ်မှာမြန်မာနိုင်ငံဘက်ကနေဝင်ရောက်ခုလုံနေတဲ့တရားမဝင်နေထိုင်သူ40နီးပါးကိုနေရပ်ပြန်ပို့လိုက်တယ်လို့ Hindustan Times သတင်းမှာဖော်ပြပါရယ်။သူတို့ကိုအိန္ဒိယနယ်စပ်မိုရင်းမြို့ကနေတဆင့်ပြန်ပို့လိုက်တာဖြစ်ပြီးမှတ်တမ်းတပ်ပုံတွေကိုပြည်နယ်ဝန်ကြီးချုပ် Ambiran Singh က Twitter လူမှုကွန်ရက်ပေါ်ကတဆင့်အခုလိုရေးသားပြီးမျှဝေထားခဲ့တာပါ။ဖြစ်ပြောင်းခြေချသူတွေကိုပြန်ပို့ခြင်းလုပ်ငန်းစဉ်ဆက်လက်ဆောင်ရွက်ရမှာမဏိပူရအစိုးရကမြန်မာနိုင်ငံသား38ဦးကိုမိုရင်းမြို့နယ်စပ်ကကတဆင့်ဒီကနေ့မှပြန်လည်ပို့ဆောင်ပေးလိုက်ပါတယ်လို့ဆိုပါတယ်။လက်တလောမှာတော့ပြည်နယ်အစိုးရအနေနဲ့တရားမဝင်ရွှေ့ပြောင်းနေထိုင်သူတွေကိုဖော်ထုတ်ရေးဆက်လက်လှုပ်ဆောင်နေပြီးသူတို့ကိုပြည်နှင်တန်ပေးရေးတန်ဋိဌာန်ကိုခန်းခိုင်မမာချမှတ်ထားသလိုနယ်စပ်နဲ့နိုင်ငံကိုလုံခြုံအောင်ထိန်းသိမ်းကြဖို့လည်းပြောလိုက်ပါတယ်။ပြီးခဲ့တဲ့နှစ်မေလ3ရက်နေ့ကနေအခုနှစ်ဖေဖော်ဝါရီလ28ရက်နေ့အထိပြည်နယ်အတွင်းတရားမဝင်ဝင်ရောက်လာသူမြန်မာနိုင်ငံသား6,246ဦးတွေ့ရှိခဲ့ရတယ်လို့လည်းပြောပါတယ်ခင်ဗျာ။DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်တော်ကတော့ဇွဲသစ်ပါ။ကျေးဇူးတင်ပါတယ်ခင်ဗျာ။